好，来呀！你，哎，三宝，马上，再来个，好来呀！啊，打碎了呀！你，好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 
ကြောက်ကြလို့ချက်လို့ကြီးပေါ်လို့လက်ကတော့ဘာမှမသိဘူး။မာသူများကပြောလိုက်ကြ။က
Ya nghe nghe lý ra chọc đi. Nghe chọc ô chọc nó. Ô nghe chọc ô chọc nó chọc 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 chọc. Hãy cả xong đi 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 xong 好嘞，好嘞，我过来，过来，我不知道把哪看着。嘿，哎，妹子啦，对你上山的撇大呗，你嘛，麦子，老家嘛在那东澳那古怪世界上嘛，那里做青蛙人不古，啊，我另外一样人咯，马路啊，那古米沙的搞那古，我另外一个人把刀比他嘛，哼，苏磊，这下看没兄弟喏，那成阿爸他们家的家了。好嘅，爸比。苏磊，我这边。哎，多啊多啊，你这原来嘛来比，这都，爷们呀，他们也不弄。 你老老没事干，没事，俺不老老，平时打比如呀。老没事干，事，之前你打嘛，我老不，我公里不就打过，你个，我现在你打。没个来电话，一直嘛，用机阿公没办，俺用机阿的呢，你老今天平时打比，阿公俺老老你嘞，不干事你嘞，不干啥事来。哎，俺来玩公司，喏，公里没几个。 谁那个瓜？谁不玩领导三步啊？呀，没事，过来不？你那宝贝谁那高了呀？瓜？哎呀，伢也不是，伢还长得瓜多了。哈，你那不会搞嘛？那瞧来都怪我。哇，还笑我呢嘛？伢宝贝怪来叫我多的两把。我嘛嘞，不错哎，一米一米就来，你跟我来笑我，明天都给笑笑我。那我没得话，那我没得病，一样的，没得毛病，我把个一身太阳，对吧？六万斤的，那佩服不起嘛你了。 啊，不是嘛，不要那么说，哎，你怎么？你把别人？哎，你妈那几万的几个？哦，没几毛瓜，你妈哦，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 哪里了？哦，哪里？几呀嘛，那都没几毛瓜。笑，你都在追我搞我？笑，追我搞是因为什么嘞？啊，那边没钱，那小庄那边，那追我搞是，那我那边办的路线，追我搞，我俩不搞的，天天就吵不搞不的。哇，那哪里有多吧？哦，那里在家，没本事，你们那老贵他吧？哇，对啊，你别看他老贵的呀。 你也一个人，哥哥六七，是吧？来，去你们搞我。好些六个的话，他妈也搞嘛。啊，那边你别想多了，啊，过来跑龙的都跟跑十八号一样的了，不？没有啊，没有啊，没有的话，别动手，刚刚干的嘛，到一时的，对的了。都家里不错，哦，吃吃吃吃，啊，这一家都乖了，不乖？啊，要吃一家，别他妈不理人的话，那边你吃十五个的，好点。 送人送人的话，阿弟，阿妹要打给你，哈！没有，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 没
有十八两千金，哪公家的？你都老大了没有？哎，啊，俺他妈就弄忘记了，你他妈，你他妈来了没？到底搞没搞？搞没搞？我来搞的。哦，啥都弄，啥都弄。我干啥嘛？弄啥嘛？哎呀，我说的也，啊，你呢？你都老大，老嘛弄都不要弄。啊，我们这老大，老不大老大不吧？我们这老大，哦，养的是养的，哦，可怜可怜少子，少爷啊！啊，那那个呀，记得了，养的是养的，我不能弄那里，我不能弄那里，好不好？哈！我不能弄那里，好不好？哈！你弄弄不了，不弄了，我不能弄嘛。民主的，老不大老不大，民主也是老不能，哈！哦，好，我先来，我先来。好，我先来，我来。我来，我来。谢谢你了。嗯。我一毛的我就能看到太阳。第一都差没你那得多大没第一你要真的很美我那起来他们的我没啥没第一毛的就晒了。哦哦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 哦没有啊，越来越难了，越来越难了。没得呀，也没呀，怕没呀的路呀，成绩也难了的。嗯，哎呀，嗯，没，哎呦，我路嘛。嗯啊，不哩，这弄都挺累啊，哎，对吗？嗯，这弄路路不顺不行哎。那边哎哎路路不顺哪来的？哎，路的啊，这弄那不要啊，不要说的。路的我没搞呢，这弄那没变啊。哎呀！啊，我他妈被看见家里了，啊！妹妹，我妈妈送的，我打的有标准烧小巴了，隔离到那了，我那隔离被了，没有提前你得看的了，你看的了。哎，这个牌漏了没有？我屋里嘛，刚刚你的，刚刚杀的，哎呀，这看你们就没不得当兵嘛？啊！你这个路难你玩呀？啊！这他妈不要了吧！你这路难你玩了？这妈呀！嗯？工资没完了，这你这真的，你往年路面蛋你的啊我，做银子个，第二第二，你那么不？嗯，老天给你呢，哎，给不？叫那银子啊，哦，第二个老家。啊！哟，面蛋啊，你有啥料呢？第二第二，这面蛋啊，广东老公没过，广东啊。他说我不对，你们爱到哪不够了？嘿，哎，哟，嗯，可我不懂。妈妈啥嘛？哎，你的多米也来洗的，多米也来嘛？我讲我弟来没收银，嘿嘿。哈哈，多少呀？那就可能，可能多的，多少呀，妹妹啊？哎呀，我们那咋着好办？你那咋个都吃嘛不？哦，你那咋着来没不那的？啊，哎妈，真是的，真好。去挖煤，第一把钱甩下来没？你们连我个特别挖地来，哈哈，别挖地，哈哈，多来着，好不嘞？阿妈，好厉害，哎，最容易查没个啦，俺都查没个啦。这家也不彪你呢，那不买六三幺套路，叫人塞来不呢？哎呦，不乌里我，哎，龙年龙里，到家里我个过关好不？乌里，爸妈妈说的呢，这个龙嘛，不龙挖塞硬着的，这弄点白吃的呢。好。见过谁了？哦，你，俺都见过谁了没有？对吧？就是他，都拿不动的。对吧？哈，今天这个老气了。
我没，那那二哥没事，我那家里多。
นี่ตัวเราสวยนะยาวๆๆไปจ้ะอืมจริงๆจะมาแบบว่าแม่ตลาดเราหมอมันไม่อ่ะอยู่ได้มันเริ่มเริ่มบางเดี๋ยวมันอย่าเลยแต่ก็ไม่เป็นไรบ้าพี่ยาวดีนะครับหายใจก็ยาวนั่นน่ะด้วยเสียมาได้อ๋อปีตมาตึ้งเหี้ยกว่าใส่มาก็เหวี่ยงหน่อยพนักพนองถ่วยถ่วยนี่นะตัวกว่าดีเว้ยกว่าไม่ดีมะนะแกไก่ชุบดาดีเว้ยโอ้นี่บ่จริงแหละนี่นี่เนี่ยเชื่อเลยไม่ผิดหรอกนะมะนะทีนี้ษาดานี่ตัดเนี่ยษาดาตัวแตกซ้อมนี่กันตะซ้อมตะซ้อมไอ้หมาแล้วมีกูดิงาแล้วพนักติกันเลยนะดิอ๋อไม่ได้ฮะเนี่ยมะนะอ๋อโหลอย่างงั้นเออๆๆฮะจับอย่างนี้จับอย่างนี้แต่มาแต่อุ้มมาที่เดินร้อนอยู่เลยที่เราบอกพอร้อนลงมาเลยอะดรอเลยที่ตัวมันเลยแล้วจอมมาเลยพี่บ่าวเนี่ยไม่ไล่เนี่ยนะบ้าหรอบ้าหมดซึ่งนี่คือไม่ได้ไล่หนูไม่ไล่ไม่ไล่หนูฮะพี่บ่าวโอ้โอ้ที่เราไล่มันรู้หรือเปล่าโอ้อันนี้เป็นตัวมันเลยตัวมันเลยโอ้ยพี่หอเผ็ดเปลี่ยนละเลยโตเนี่ยแย่เลยผมตอบเลยผมมาเลยเดี๋ยวตัวผมก็ไม่มีมาเนี่ยดิอ่ะแล้วเราก็ตัวผิดจ้วงเลยจะส่งให้ละส่งทําไมมาหกกะป๊อกยากองนี่มาลาลูกทุกข์ยากหมดอ่ะผมเดียวจีเอตัวเนี่ยลายผิดมาไม่ทันแล้วไม่ดิอ่ะคุณยังอยู่ในกองเนี่ยเนี่ยซะอันนี้เดี๋ยวเร็วเร็วเอาอาจารย์ก็ปล่อยนี่แหละทองงามยายนานาเมโหบาโอ้ตัวเปียไอ้เดี๋ยวปู่โซดาบ่กว่างาเป็นน่ะอาก้องเลยดิมาอส่งเนี่ยเลยท้าแกเลยกว่าดิมางาเป็นน่ะโคขันเลยอ่ะเอาแกจ๋าเลยจ้องยะเลยกองนี่ยาฮะเอาดิฉันเอาร้องมาฉันเอาคณะอติกะนี่เป่ามาซุเนาะพอดาครับยาฮะงาเป็นน่ะดูดาฮะตะบิโหบ่าวอูมันเนี่ยมาฉันเอาเยอะเว้ยล่ะเฮ้ยเฮ้ยเด้อเนาะเท่นะเว้ยเฮ้ยไอ้อะเป็นมันน่ะเนาะเอ้ยเว้ยๆๆๆโอ้บ่าวอูโอ้เนี่ยมาฉันเอาพะเนะตะไสกันบ่าวช่วยเนี่ยก็ช่วยกันพะเนะกันพะเนะไอ้ด่างกันพะเนะอันนี้เนี่ยว่ะแล้วอันนี้เลยบ่นี่เลยบ่จ้ะโอ้โหนี่โอ้กูคิดแต่กูเอ้ยนี่ชินน่ะดิโอ้จนเอ้ยนอกจากนี้บ่รู้เลยอะไรกันนะเดี๋ยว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 ช่วยอ๋อโตไปวันดีด่างกันพะเนะมางาพะเนะสิมึงมันจะคงเลยมึงเหรอยะสักกันไหนโอเคโหตัวกูอ่ะเลยมาซุมมึงอยู่เนี่ยเสียสักหน่อยมาได้มั้ยลูกอ่ะใช่ป่ะโอเคดีกว่าจะชิมนี่นะตัวไปอยู่จ๊ะเสร็จแล้วเนาะขนาดตะกัวชิมโหล่ะเฮ้ยงับมันไปงับมันไปเดี๋ยวชิมได้ป่ะไอ้ไหลจะมาตะดิท่าเนาะกูไม่กูบอกกูอ่ะไม่โหล่ะมาซุมนี่ดาวะมาซุมเดี๋ยวเสร็จจ๊ะงับมันงับมันจ๊ะดิจ๊ะไปไหนดาวไปมั้ยน่ะบ่บอกจ๊ะบ่เลยจนซื้อไว้ก่อนนะเนาะซื้อมันเนี่ยยางาอาจารย์ต้มหมดจะอยู่ตัวได้กูไม่ได้มึงไม่อยู่เนี่ยโอ้บ่เลยพะเนะกูกูทําบ่บอกกูมาซุมนี่ล่ะตะโคตะกะตะโคได้มาดิพะนะกูล่ะเอาแต่อาจารย์เลยอยู่บ่กะอ๋อพะนะอ๋อพะนะเฮ้ยไม่ได้จ้องชื่ออะไรเลยอ่ะกว่าเต็มอยู่ดิญาติไว้มาดีนะฮะครับมาเมียไว้มาเลยอ่ะกว่าเออขึ้นไหนเนี่ยอ่านทําดูไม่ไล่ตอกี่บ้านยอดโดนเลยโคดูงาเอ้ยที่อย่างนี้กูกล้าด้วยหรอกูติดสื่อเชิงกันน่ะอะนี่มาดิเปียวเนี่ยอ๋อครับเฮ้ยงารู้ว่าเนี่ยจะโดนทีเนี่ยชิงเพื่อชิงน่ะติดกันอ๋ออ้าวโดนกว่าครับเอ้ยอ๋อบาดีโดนเนี่ยโอ้เอ้ยสิบ่เชิงกันอ้าวล่ะสนิทขึ้นออกมาเอ้ยแต่ละคู่ก็ชิงเนาะเอ้ยมีโดนดาดิกูมีโดนชิงไปอ่ะนะตัวนี้ก็ตาไปด้วยเนาะงามุ้งเนี่ยจะเป็นปาร์ตี้ด้วยเอาไปว่าโดนนี่โดนเอ้ยติดกันเนี่ยไอ้กระสีมันละเอามีรอดไม่เอาแชร์ปิ้วสุดเลยกว่าอ่าเลยเออกูได้ตาเนี่ยละไงแย่ๆเนี่ยဝင်เนี่ยละโหเว้ยโอเคมันจะต้องจ่ายไอ้แหมมาไอ้มาเปิดตัวมาไม่ชี้อ่ะต้องพยายามดิแกพาเจ้ามาดิแกซุอ๋อเนี่ยแล้วไอ้ผู้แล้วดิแล้วดิไอ้เดี๋ยวกูไม่ได้ไม่มีไอ้ที่ฝ่ายงามลงดิเนี่ยเอ๊ะกูเพิ่งเจอครับส่งอ่ะโอ้โหดูดีนะก็นี่จะไปมาโหลงเว้ยเราชุบดิแต่ดูไอ้นั้นโนที่เกิดมาชุบดิแล้วดิกูบาโยมาเนี่ยดิกูก็ปาดาเนี่ยซีมาเปียเข้าใจมั้ยเข้าใจเออดิอ่ะไอเดียรู้ดิครับ
ไม่หรอกถ้าเราไปแล้วชุบไม่ชุบดิอ๋อแล้วเพิ่งเนี่ยหมดหนูว่าเราดิอ้าวแม่งาซื้ออยู่ไปหมดล่ะงาตุไปดิงาเนี่ยตัวเนี้ยตุยตาจนโตเลยโอ้ไปจังซิงาเอาไปแล้วถ้าได้พี่อ๋อจนว่าตุไปสินน่ะสิอ่ะอ๋อแม่งาซื้ออยู่ไปหมดล่ะเอ้ยเอาไปดูดูไปเอาไปไล่เอาไปไล่ มันไม่ไปกว่าเลยพี่ไปมาเอากว่าพี่ไปเอาคงไม่สามารถว่าเมียอ่ะเนี่ยปูเลยหมดเนี่ยกงซินน่ะหรอถ้าพี่กงซินเอาดิเดี๋ยวๆกงซินน่ะหมดไหนจะตามไปดิอ๋อโอ้ดิฮ่าดิแล้วปูก็ลองไอ้อ่ะจ๋าเลยเปียโหมีอะไรจะทําเนี่ยบ้าวะเฮ้ยช่างใจอ่ะมีอะไรจะทํามะล่ะกว่าชะลุชะลุ
ဟာဟုတ်ဦးလေးကိုကျွန်တော်လည်းထွင်းနေမှာပေါ့အဲ့တော့ကျွန်တော်ဒါတော့ယူပြီနော်ဟာရောက်ကတော့ပေါ့ဒါလည်းဒီဥပမာပြောတာငါတကယ်လေးရမလားဒီကနေ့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 
ဒီနေနေရေးရပါချီးဖို့လိုတယ်နော်ကံနေနေကျွန်တော်ဆိုအဲ့လိုလဲစည်းလာတာအရင်တရားမကတော့တခါမှအဲ့လိုအချက်မကွဲဘူးဦးလေးကလည်းကြပါကိုရှိကတော့ခင်ဗျားတော့ဟုတ်တော့ဗျာဟင်ကျုံပါလေကျုံချစ်နေပါတယ်ဆိုတော့အပြိုကြီးရှင်းကြအဲ့ဒီခိုးတော့ခိုးတယ်နဲ့တွေ့တာကျုံပါပြသွားပြီလေခွေးတကူဖြစ်သွားတာဟာရောင်မဲဦးလေးကဘယ်လိုပြောတာခက်ခက်တော့ဗျာကတော့ရောင်ဝန်းဟာရောင်တော့ပါโอ้ดีกว่าผู้สุอยู่ยังเอาตลอดเทนเลยวะพี่นกูเนี่ยอาเทนไม่จี้อ่ะตัวไม่ตีไปเลยกว่าไอ้กองอ้าวอ้าวอาเทนไม่จี้เลยมั้ยจี้ล่ะโหลุอย่างเฮ้โหอะกูกูนี่จ่าวะเนี่ยตึกขาเนี่ยไอ้อันนี้โหอัพแผ่เสร็จเลยจ้ะมาเนี่ยกูบลูอัพแผ่เสร็จหาล้วยว่ะดิจนอยู่ๆตั้วปุ๊ดแจกเลยดิกูเนี่ยไอ้เพิ่นน่ะคู่ล่ะวะลูกตะเมินหลุดตาบาเว้ยตีกว่าดิอ้าวกูไม่รู้ยาวอ่ะพี่รู้สึกอ่ะตกกระทั่งตัวไอ้เพชรกูโหตะเมิดตะกาเล่นสิล่ะหมูรู้โหมาซีว่าล่ะรู้ยองเงินเนเน่ยองเงินเนาะมาซีว่าล่ะซีเนี่ยตาปี้อยู่นี่นะสมน้อไอ้กว่าบ้าบัวมาแล้วตูถิ่นแล้วมาจอกซุบ้าท้องมาฉิบูแล้วหมดน้องตัวล้วนเลยโยดว่าต้องแยกสินี่ห่มดิโหไอ้อภูยโหมะแน่เพียงมะแน่ยัวเปลี่ยนละมั้ยตะเน่จ๋าเนาะฮ่าห่มตูยัวโหเปลี่ยนละมั้ยแลကျော်လည်းနေကဖြစ်နေတေးကြတယ်အဲ့ဘက်ကလာပါမယ်ဟိုကျွန်တော်ပြောချင်တာလေအဲ့အချိန်ဆိုရင်လူပြက်တယ်လူပြက်တော့ဘာမှပြောဦးလေးရှင်ဖွင့်လို့ရတယ်အဲသူ့ချီးဆိုလို့ရတယ်သူ့ကြွေလာအောင်ချိန်ယူပြီးတော့ပြောလို့ရတယ်လွတ်လို့ရတယ်တော်ကြီးလေဒါတော့ပြောတာတော်လိုက်တဲ့ရှင်ညာရှင်မလေးကောင်းလိုက်တဲ့ရှင်ဟိုဒီကြွေချလာဘူးဘာကြွေရတာတော်တော်တော်ရပါစားပြီဟိုအပြိုကြီးဖိနေမှနေဦးမယ်ပါပြီကောင်လုံးလည်းညံကွာငါ့ကိုမြုံမြုံနှိမ့်ဆက်လို့အားမရအောင်ဟောဒီကောင်ကမဟုတ်ပါဘူးဒီမှာစိုက်ကကြရရတယ်ဒီမှာမလာဘူးနေရလည်းပူလိုက်တာဘာဘလို့ပြန်မနှောင်မသိတော့ဟင်းမထေးဘယ်လိုဆောင်နေရလဲဘာပြန်မလို့အောင်ကြီးရယ်စိုက်ကကြရတယ်ဆောင်တာဒီမှာလည်းမလာဘူးဟဲ့လားအောင်ကြီးအောင်ကြီးကဘယ်ပြန်လာอ๋อမြို့ပါซิโกတက်ပြီးကြံလာဟာဟာစကယ်ကယ်ဒီမရှိဘူးလေဒုက္ခပဲဟာရောပြောင်းမလေးမတော်လို့ပြီးလေဟာဘယ်လိုလုပ်ကြမလဲဟုတ်တယ်အူကြီးရဲ့ဟိုလမ်းလျှောက်ပြန်လို့လည်းအဆင်မပြေဘူးဟာမြေကိုလဲကြည့်လိုက်အောင်အေးလေခဏတော့စောင့်ကြည့်တာပေါ့ဟာရေးမုတ်စည်းတော့လာပါလိမ့်မယ်ထိုင်ဟာရှင်နာကဘီဘာကလဲဒီလာကြည့်လိုက်မင်းတို့မရောက်ပါကြီးကိုဖိတ်လိုက်မယ်ဗျာဘာလဲဘာဖိတ်မလဲအမမဘူးလေကို့လူကြိုက်အုတ်ကြီးကိုဖိတ်လိုက်မယ်လို့ပြောတာဟုတ်ပြီဟောဆေးရောင်ကြောင်းလားဆေးရောင်ကြောင်းလားအေးပါအေးပါဟောတည့်ရလေဒေါသကြီးလေအခုဒီပြောပြမှာမဟုတ်လားအော်ဖြစ်ဟိုဆိုင်ကြီးကြီးငါလုံးမရောက်ဘူးလားအော်ဖြစ်ဒီပြင်မမှာပေါ့ဒီကိုကိုမျိုးဂုံးဘုံခေါ်ရမယ်နော်ဟောကိုခေါ်မစငါပါဂုံးဘုံခေါ်ပါကွာရရသူနိုင်နေသူနဲ့အလုံးသူနိုင်နေစီတရတယ်ဟောဘောအော်ကျွန်တော်မမေ့တာဘယ်လိုလုံးတိုက်ပါလုံးနေရအောင်တော့ရှင်းပြတော့ရအောင်အာကာတော့အဲ့ဒါကဒီမှာရှင်းကျမအောင်ခေါ်မယ်ဆိုအုတ်ကျွတ်ကလည်းတရားကလုံးခေါ်မှရဟုတ်တယ်နင်းနေလားတော့မလိုက်ဘူးလိုက်တယ်ဘုန်းဘုန်းတွေတော့အုတ်ကျွတ်နေတယ်ဘယ်လိုလုံးနေပေါ့တရားလည်းတရားဘယ်လိုလုံးနိုင်ပါလို့ဟေးအောင်လေးစီးတဲ့ပေးမယ်ဟုတ်ကဲ့ဘုန်းပါလားဘုန်းချက်တော့ဘယ်ပန်ရโอเคโอ้ကျွန်တော်ကားလေးတစ်စီးတော့လွတ်ပေးပါလားဗျာကိုစီကိုစီစီโอ้စီစီတော့ရွာတယ်သွားပါပဲဟုတ်ဟုတ်ကျွန်တော်အဲ့တော့ရွာသွားမယ်လမ်းထိတ်ပါလေအဲ့အဲ့လမ်းထိတ်ပါမယ်ဆောက်နေဟုတ်ဟုတ်โอเคဗျာဘူးလွတ်ပေးတော့ဟုတ်ကဲ့ဗျာဟောဒီနေရာကွာ
ကျွန်တော်စီစဉ်နေလေဗျာဒီအတွက်ကျွန်တော်မြစ်တာလေမြစ်တာလေဟိုမကြတော့ဘူးရလာပြီနော်ဆက်ကမ်းတော့မဆုပါဘူးဖောက်လိုက်ကြတော့နော်ဟုတ်တယ်ဟိုဆက်ကင်းတော့ဘာမှနေဘူးလေဒီကနေ့တော့ပုံနေကားလေးနဲ့ဒီဖြစ်ကြတာကိုစီမြစ်တာမြစ်တာရွာကြရအစီအမံနီးတကူရှိဟာဒီပဲရင်းကွာမရတော့ကွာဟိုမထူပါဘူးဟိုခေါ်ထားပြီဆိုဟုတ်တယ်ဟုတ်တယ်ကျွန်တော်ခေါ်ထားတက်လိုက်တော့လာဟုတ်တယ်လာပါကိုယ်စီစဉ်နေလိုက်ပါဘူးဟာဒီပဲရင်းကွာဟုတ်ပါဘူးညာနေဦးတို့ကပူရဲ့နော်ဟုတ်တယ်ဒါလည်းတော့အစီအမံနေတကယ်လည်းလို့ဆိုကြဟုတ်တယ်တက်စီးရအောင်လာပါသေးတယ်တက်စီးမထူပါဘူးမထီးရဲ့လာလာဒါလည်းမတော်တော့ကြောင်းလာပါသေးတယ်လာပါသေးတယ်ဟုတ်ကြီးရဟိုလူကြီးဆိုဘယ်နေရာမှာထားမလဲ။အော်ဦးစားပေးတဲ့အနေနဲ့ဘောမှာကတ်ပါလေကွာအဲ့ဘောမှာအိခိုင်းလိုက်တခါတော့ဟာအိမမမဲ့ဘူးကမဲ့ဘူးရောဒီတိုင်းမလဲမဲ့ရောကျွန်တော်အစီအစဉ်ပါဦးကြီးရဲ့ဟာပါဦးကြီးအစီအစဉ်ကြီးအစီအစဉ်ဟာဒီတိုင်းမလဲဒီတိုင်းမလဲဟာပါဆက်မဲ့ပါဘီဟာပါသေးရောဟာကလုံးအခုနောက်ကဲအဲအခုလေးခွေးပြီနော်ဟိုစီးပါလေမထီးရစီးလိုက်ဟာဟဲ့ဘလို့တက်ပါလေဟိုကောက်လဲကြည့်လာဦးတဲ့သူမပါစီးဝင်မရှိအခုလည်းမပါလေကျွန်တော်နားလည်ဘူးနဲ့ညှိထားတယ်။ရတယ်ရတယ်ကိုယ်စီစဉ်ကိုယ်စီစဉ်။အော်ပြီးတော့ဒီအစီအစဉ်ရတယ်တက်ပါကိုယ်ဖွေဖွေ။ဖွေပေးလိုက်တော့နော်။ကောက်ကောက်ဖွေ။ကလာ။ Okay. Yeah, yeah. အားအဲ့ဆက်လာကွန်ပိုက်ပါကွာဒီတိုင်းပဲထိုင်ပါဗော။ကဲပါအစီအစဉ်သွား။အော်ချေလာ။အော်ချေလာပါ။တော်တော်ပါ။ဟဲ့ပကိုင်းကွာတော့တယ်။လာနေတဲ့ကမနေတော့ဖေးပြေတယ်။ဒီကနေ့ကြံလာလေဟာဟဲ့ကောမိကောငါအမအိမ်ရှိဘာလို့ရတာလဲကိုစီစဉ်ကိုစီစဉ်ဟာဒီလိုပါဟိုအောင်ကြီးအမကမနက်ကဟိုခြေလေးမကောင်းတော့ကြားတယ်အဲ့တော့သူကန့်သွားပြီဆိုရင်ခိုင်းတေရောလို့ရတယ်ပြီးတော့ပုံကြီးနဲ့အပြူရောဟိုဒီကနေ့ပဲပြောင်းလဲရောက်လာတယ်ဆိုအဲ့တော့နှစ်ချက်ကွက်နေလိုက်တာကိုစီလိုက်ကိုစီလိုက်တာကိုစီစဉ်ကိုစီစဉ်အေးအဲ့ဒီစီစဉ်ဆွဲတော့ငါဆွဲထိုးခြင်းခေါ်ထိုးထိုးကျမတို့ကျမတို့သွားပြီဟုတ်ကြာတော့ဒီကောင်ကိုခေါ်လာဟာလားใช่หมดเลยครับ
งาดอกอ๋อผ่องญูซี้หยองปุ๊ละยางาดอกกูผิดตัวละพี่อ่ะเนี่ยคุ้นละมาบ่คุ้นจังตรงนี่โหเลยกูเนี่ยตลอดใส่ซูเลยอ่าทําบ่มาสิบ่บ่เอาใจดิกูนี่ไม่ใจได้เอามาเลยก่อนเนาะเนี่ยเลยโหตะละสะเลยอ่านี่โหชิดเลยตัวอ่ะชิดดีเลยเนี่ยนี่ยีซะสกาเรามาล้างจ่องพุ้งเส้นเนี่ยก่อน ไอ้ตัวเล็กๆอ่ะนี่เนี่ยตุยอ่ะกว่าเฮ้ยนี่โหพี่อ๋อนี่โหลาเจ้าผู้สูงอ่ะดิรู้จะต้องเจ้าผู้ไม่ติดหรอกอ่ะกูมาล้างจ่องนี่โอเคอ่ะส่วนเนาะนี่ง่าเสียพี่โหลจริงง่าด้วยไอ้ไดนลงอ่ะอ้าวง่าจับปองกูต้มไปไปมั้ยไปไปย้อนมาหาพ่อตาไม่อยากจ้ะอ๋อเนี่ยเหรออ่ะนี่ตะบู่อยู่ต้มไปไปพี่ง่าย้อนได้จ้ะมั้ยวะอ้าวแล้วเสิมไม่ชีวะง่าเด็ดแต่มาฉิ่ๆ งาเสียเนี่ยพี่ว่าเลยกูอยากบ่ลงหม่อมซีอ่ะยกอ่ะอ่ะบ่รู้ไล่ช่างยัวอเจยอีเนี่ยเลยไปบ่าเด้งาเนี่ยก็เพิ่นอีเนี่ยแล้นซะไปมั้ยนี่ไอ้ตะบงยอกช่าไอ้ตะบงต้มไว้เอาช่าด้วยนี่เนี่ยงาคิดดีเดี๋ยวเจ๋งเลยเต็มจ๋าเด้เนี่ยน่ะไอ้ตะบงต้มไว้เอาด้วยเอาช่า อ๋อจีเฮ้ยเอาจีเฮ้ยเจ้าใช่มาอ๋อกิซ่าเหรอจ้องซะเลยบ่ตัวนั้นเจ๊ซุซุเปียไว้ด้วยตัวนั้นเลยก็โอเคถ้าเป็นเนาะจัวน่ะเจ๊ซุซุเปียไว้เรานาတော့มั้ยเนาะอูจีเอ้ยเนี่ยกระดาษเนี่ยไม่เอาซุเนี่ยมาแค่อูอ่ะโอเคอูจีเฮ้ยเฮ้ยมาจีนี่ล่ะจีนี่เราเฮ้ยไอ้เนี่ยเจ๊ซุเปียไว้จ่ายนี่ สะดุดิตาจ้ะรอซ้ายังเสร็จลูกอ่ะบาพี่เลยอ่ะกูมาละอาชีพนี้ดิเว้ยเนี่ยแหละแฮ่ยันบงบงมุดิพี่ดิงาดีซ้าบ่เลยง้าออกมาดีซ้าบ่เลยง้าแม้อ้าวสนอโมเล่บอกจิมา
จีบยาจีบยาอามูทาวอามูทาวโอเคเอ๊ะแล้วไปไล่ตัวลูกค้าไล่มาโอเคกูอยู่เนาะโอ้ยฮัลโหลโอ้ดาลีวะดาฮิโอ้เดี๋ยวนี้เนี่ยโอเคดิมาอยู่เนี่ยดิโทรศัพท์เนี่ยดูมาซิลาก็แล้วอยู่นะจะโทรเพื่ออะไรอ่ะไปเลยเนี่ยเป็นฮ่าไม่อยากจริงจังไอ้ดิเซนของเจ้ามึงเด็กๆโง่เด็กๆจะมาดูพี่谁把你拉进呀？谁？谁把老大？哎，你把给啥来了？你妈？你妈今晚就要来你啊？我来旅游嘞。谁旅游给他今晚把老大来？给，把给啥来着？爬？谁呀你？今晚一旅游，谁拉当到的？我一边没。ဘာသာပြောတာဟမ်တိူလေဒီမှာ၃ဘိုင်းဆိုဓာတ်ပုံ၃ဘိုင်းပိုင်းမှာတော့၃ဘိုင်းပိုင်းရွာထဲမှာဖွက်ထားမှာငါကလိုက်ရှာမှာဟာဒီကိစ္စကြီးကမလွယ်တဲ့ကိစ္စပဲကွာကော်ရိုးပုံနဲ့ကိုအပြောက်ချတာမြင်လွယ်ဦးမလဲအဲ့မလွယ်တဲ့ဟာကိုလွယ်အောင်လုပ်ရမှာပို့ပြီးရတာမမေလို့မင်းကိစ္စကြီးကငါလေတဟောပဲလေဟင်ခွဲဖင်တာပြင်နိုင်ပြီလားရှင်ညိုင်ညိုင်ဖေမင်းကလည်းစကားမှုနေမအောင်ကွာကြားဖင်မှာကွာမင်းကလည်းငါ့ကိုသတ်ပြီးဒီကွာလမ်းစာတွေပုံလေအဲ့ဘေးကြီးလမ်းစာရပြီဆိုရင်ပြုံးတကောငါနဲ့ကြည့်ပြရမယ်။ကုညီပြရမယ်။ကြားရနော်။ပြပါပြီ။ကုညီတော့ဟုတ်ပါပြီ။မင်းကကြီးမလွယ်တော့ဘူးတော့။စိတ်လျှော့လိုက်တော့ကွာ။အာဘာလို့စိတ်လျှော့မှာလဲ။ဒီမိုင်းရ။ငါဆုလက်ဟိုးငယ်တဲ့ချစ်နေတာ။ဘယ်တော့မှစိတ်မလျှော့ဘူးနော်။ဟုတ်။အဲ့တော့ငါကွာလော်လော်လေးကိုကွာခန့်အောင်လုပ်နေတယ်။ဆုလက်ရဲ့ဖေးကိုနီးစံအောင်ကြိုးစားလိုက်။ဒါဆိုသူ့ဖေးကလည်းညားတော့။ဟာ။ပြော။ဘာဆက်လို့လဲ။သူ့ဖေးကိုစိတ်ဝင်စားဖို့ငါသူ့သမီးကိုစိတ်ဝင်စား။ငါဆုလက်ကိုစိတ်ဝင်စားတယ်။ဟူးသူ့ဖေးကိုပေါင်းလိုက်ရင်ဆုလက်နဲ့မင်းနဲ့နီးစပ်သွားမယ်လေ။ဟာရောမင်းပြောလို့မဟုတ်ဘူး။သူ့ဖေးကကွာစားကြီးစိတ်မပြေဘူးနော်။အထပါနော်ခုတော့တဲ့အေးကြီးရကဒီဘီဒီအဖြစ်ရောက်တယ်အဒီဘီဒီအဖြစ်ကိုရပြီဆိုရင်ငါဆုလက်ပိုက်ဆိုင်လိုက်ဒါပဲဟုတ်ပါပြီဟိုမဲဆုလက်နဲ့နီးစက်တော့လဲငါတို့နဲ့နီးစက်တယ်လို့ပဲပေါ့မဲနဲ့ဆုလက်နဲ့ညားတော့လဲငါတို့နဲ့ညားတယ်လို့ပဲပေါ့ဟုတ်ပါပြီဟာဝေသားပြဆာဟာပဲလိုက်လိုက်ပဲလိုက်လိုက်ပဲလိုက်ဟိုကောက်ရိုက်ဟိုကောက်ရိုက်ငါမမီးလို့ဟေးဟိုမရှိတော့ဘူးပေါ့ဟိုလေသားပေါ့အဲ့လိုအစီအရဘယ်လိုဆောင်เนี่ยเบลอซาเลยสอตุ๊สีอ่ะเบดี้ลาซายะไปสอไอ้นี่ซะไล่เฮ้ยเฮ้ยอะไรโนไม่มีใครจะพูดอะไรมาเลยครับเข้ามาแล้วก็ล่ะอ๋อมาใหญ่ๆครับมาใหญ่ๆอ๋อโหจรดูๆเลยครับอู้เนี่ยหลุดเลยจรน่ะมาครับเบยอ่ะเบยอ่ะไม่รู้ก็มาไม่ดีไปแหละไม่รู้ย่อนเลยครับย่อนเลยครับမင်းရဲ့ရမင်းဟိုမာမီမလာလေဘာ။အော်ကျေကျေဆုံးမလာကြီး။လာမလာမစိတ်ချအေးထမာတာလာမ။ရောက်လို့မခဏလေး။မဆောင်ရတော့ကြာပြီနော်။ဘယ်လိုပြ။နှမနေခွဲရှိသွားလိမ့်နော်။ဦးလေးနှမနေခွဲတော့ကြာလို့လားဗျာ။လာမပေါ့။အဲ့ဒီမှာနှမနေခွဲ။ရှက်ပေါင်းနှမနေခွဲတော့ကြာ။နှမနေခွဲတော့ကြာ။ခဏလေး။လေဟုတ်တာလည်းမဟုတ်ဘူးဒီနေ့ဒီနေ့ပတ်လိုက်ရတဲ့ကြာနဲ့။ဟဲ့။ဒီနေ့ပြတ်သွားရဲ့။
妈，你妈，这里，宝马，宝马，这里这里路的，宝马被人杀了，哪里走来的？啊，还有那红军家，这都是这种事情才来的吧？啊，爸的爸的爸，哎，你妈呢？啊，哪里？妈咪，妈咪呀，啊，我的妈！哦，妈咪呀，你们听咱们两个细讲讲，两个他妈双不太的。哎呦，再打灯！哎呀，再打灯不行，打打打打，我不不能动啊！哦，你看，对你多寒碜，哎，我在哪里呢？对不对？对吧？在哪里呢？哈，啊，你今天要做哪一个？打我，在哪里干活呗？哈哈，那你二零都这么一年过呢？今天让我三回，那不那不我妈的，我妈的不妈的，妈的不妈的，这没好没毛，我妈的说来把那妈逼。啰嗦啊你，你这太啰嗦了呀！嘿嘿嘿，哈哈，把那说来把那个，可别给我把那说来把那个。哦，五年说话就把那，那就五年把那呀。是不是？嘿嘿嘿，嘿，哪里？你把那啥叫哪里？啥叫啦？啰嗦啊啰呀的，俺今年不说话，那都丢啦。我说他老半夜，那么有收入嘞，多个大佬嘞。大爷算嘛？哦，算的啦，老妹呢？哎，那就比如啊，都拿小块呢，就得单要大米呢。阿妈买的来，那比较怕，怕这个呀，这个大爷给算了，都老了。我算嘛嘞，嘿，你用用几斤的那豆？牛嘞，还难难啊，提小块来呢。啊，阿弟老妹呢？我来呢，阿弟阿叔呢？你弄没拿来炸呢呗？哦，你还亲自晒了？亲自晒了嘛？那么新鲜咖啡？哦，没的，什么叫没的？石塔，石塔。哦，我这弄嘛，大包年一斤的嘛，兄弟。哎呦，这弄那弄呢？家里呀。嘿嘿嘿嘿，结束了吗？兄弟，你都结束了，结束了。我大包兄弟。那你怎么硬拿冰的呢？这是哪里的呢？哪里的？嘿，李莎，你这俺也不能放松。我尼阿哩，阿边嘛路经对你好，今天过来也买晒冰的不都嘛？李莎，阿边边来来拍路遥路啊，地桥一边他。好了。好。那我听我翻译下。我把。看人呢。你阿边嘛是路。当回来，对。别的什么别的？呀，哥，啥人不怕你呀？你妈狗血！别跑了，我狗吧，家务管狗吧，别狗血啊！别骂我狗，嗨，俺是地下的，别骂我狗爷，好嘛，你有他了，骗人，我想。哎呀。你把小表你啊嘞！哎呀，别忙，我都是懒得爷嘞，我开忙我自己嘛，骗你们。啊，没人听下来小表你表弟。哎，别忙，我都是懒得爷的，咱家三拿奥迪对来没？啊，我开忙我自己嘛，我。我三拿奥迪嘛，对嘛呀？三拿开你的呀嘛，我。哎，那是我开我的呀。啊，哦不不，哪里？没得么吹的呗，大没的，吹的都白熬了。别骂我，哈哈哈哈哈哈！别拦着，别骂我了，怎么了？我有我有吧，我有我有。啥情况？这边这边嘛，月底，这月底开的嘛，还有那边什么？这边应该那边的，好点咯？好点好点好点。哦，你妈说来嘛，把个吃的，什么？小姐，打的米米。哎，阿龙变种了吧？你明安的，阿龙，哇，我没生那一关。哦，天马我读哦，我天马我读呢，读个路，好久没读书。好，谢谢谢谢，误会误会，真路的，千万不要误会，我懂你的，我懂你的，哈，懂你，拍脚的，拍脚的，我懂我懂，我懂丈夫。阿牛，阿牛，阿牛，嘿呀，误会啊，第一吧。他们不怕丢人，啊丢着，丢没丢着，那就是那句话，丢呀，我娘家那不行，咱家那不行，还有都怪人推荐的，哎呦，你妈我赌，丢没丢呀？啊，这还瓜，
အပြင်းမငုတ်လို့ခုပဲသွားမယ်ဟေးဟေးခါခါလို့ဟာလို့စာပြီစာပြီဟာပြောင်းလို့ပြောင်းပါရေးကြည့်နေတာဟာကွာမရှိကမထုတ်ဘူးရှာဟာရဟာရဒီကဒီနိုင်ရွှေရှင်မရှိဘူးလေရမ်းမလုံးနဲ့ပြောင်းပါ့မယ်တခုလုံးကောင်းပါဘောဒီကွာတိပါတဲ့နေရာပဲတိတော့သိနေရာပဲပြောစရာလားဒီဟာကွာပြောင်းရှာရှာရှာဟာပြတ်တော့လို့ရှာဟာကွာဘာလို့မရှိတော့လဲဟာခဲ့တွေ့ပြီဟာဟာတွေ့ပြီဟာရပြန်လို့ရပြန်ပါဘိုင်းလူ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 ဟေးဒီနိုင်ပုံကြီးတယ်ကြီးတယ်ဟာNa wu ta ta ko la mu. Ha. Okay. Ale bai ni. Ta ale bai ni. Ya bai ni. Ya bai ni.မင်းရဲ့ဆုလေးကဒုတိယမိဗေဒီပေးလိုက်ပြီဟုတ်လားဟုတ်တယ်ဟာဟာဟာဝင်းလေတော့ရွှေပစိုးဟာဟောတော့ရေတွေထိုးတယ်ဆိုတော့ဒီစီတော့ဆုလာတော့ဟာဘာပြောနေရလဲကျက်သားရည်ထိုးတာပဲကြားမှုပြခါလို့အဲ့ဒါဆိုလို့ရှိရင်ဒီဗေဒီရဆိုရင်ဝတ်သားရုံနဲ့အတီးရှိမှဖြစ်ရဟာမဖြစ်တာပဲဟုတ်တယ်ဒီတော့ဝင်းလေတော့ရွှေကိုလေတော့ရှိပြာပါတော့ကွာခေါင်းတော့၆ဒီကွာမင်းတို့တရားဗဟေတိတရားစိတ်ညစ်ဖို့ပေါ့ဘာဒီမှလည်းမသိဘူးကတော့ရေအချစ်စိတ်မုံပြီးတော့မင်းကတော့ဘာပြဿနာမှမရှိဘူးကြာရင်ငါတို့တွေယူလိုက်မယ်သိလားခေဒီမှာခက်ခဲတဲ့မိကိုနိုင်မှာလွယ်ကူတဲ့အဖြေဆိုရှိအေးအဖြေကိုငါမရရအောင်ရှာပြရှာပြရှာရှာငါတို့ကတော့ဝှရှိသေးခံအောင်ပါပေါ့ဟုတ်ပါပြီးတော့တော့ဟိုမြုပ်တက်ပြီးတော့ငါတို့ကခေါင်းတော့ဝယ်ပြီးသားမှာကွာဟာဘယ်လိုဒီဝါလဲခဏလေးရတယ်ဟာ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 
ငါသေးတာမဟုတ်ဘူးပေါ့ဘိုးစောဖေသေးတာနော်ဘိုးစောဖေကအဲ့မှာ तू က TV ရုံးကနေဖြစ်တာဆိုတော့ तू ချက်ချင်းချတယ်လေငါ့ကိုလည်းမျိုးလွတ်နေဟောအကောင်းဝယ်ဖို့ငါမှမျိုးကိုကျွမ်းကျင်မှမသွားတတ်တာဟုတ်ကဲ့မင်းကမျိုးကိုကျွမ်းကျင်မှတတ်တယ်အဲ့တော့ဘယ်လိုလဲဘယ်လိုလဲဟဲ့အကောင်းပေးဆောင်ငါစီစဉ်ပေးရမယ်ဘယ်လိုအကောင်းဝထိုင်းတာဟုတ်ရပါလေဟုတ်ကဲ့ငါကတော့လေ။ဟောရပြီ။မင်းတို့လည်းကောင်းအဲ့အတူပဲသွားပြီးလိုတာစီးပြီးတော့ကော။ဟောစိတ်ကြစိတ်ကြ။ဟေး။အေးမင်းလူစုလာလား။အေးငါဖဲလို့သွားဝင်လာပြီ။အေးပြည့်စီ။ဟောအေးပြည့်စီရမယ်။ခဲ့လေ။နေရောင်းလေ။ငါလည်းတိတ်ပါပဲ။ဟောဒုက္ခပါပဲ။ငါတခြားစီးနေကတာဒီလိုရဟွဖဲဝတ်ထောက်ဖို့ပဲ။ပြောလိုက်ချင်။ကြားစီမကောင်းလိုက်တာဘုံစောနေ။မင်းပြည့်ရရှိတာမရောင်းလိုက်တာ။ဟုတ်ကဲ့ဗျာ။မနေ့ကမှမိုးဖောက်လာပြီးတော့လူပြည့်စိုးသွားတာ။ဖြစ်နေတာတော့ကြာပါပြီ။ဒီကဘောတီရောတာရှိတယ်။ဟုတ်တယ်ဗျာ။အဲ့ဒါကိုဆေးတော့ပါဆိုပြီးတော့ပြောတဲ့အောင်ဆေးပြီးထုံတယ်ဖုန်နေတာဒီဗျာ။ကို့အဖေပဲကွာရိုက်ရဆုံးမပြီးတိုက်ပေါ့။ဟောအဖေကိုဘယ်လိုလုပ်ရိုက်နိုင်ပြီးဆုံးမလို့ရမလဲဗျာ။အဲ့ဒါဘုံဆုံးသွားတယ်။အခုဆိုရင်နိုင်ငံတော်ကလည်းဒီရောတိုက်ခဲ့လို့ဆိုနေတာဆေးရအလကားပြီးနေတာ။ဟုတ်တယ်။ဟိုအဲ့ဆေးတွေတောက်ပါဆိုပြောတဲ့အောင်မရပါဘူး။ဆေးပြီးထုံတယ်ပဲကို့နေတာ။အေးပါဒီပေါ်ဘယ်တော့ကွာသေချင်းတရားဆိုတာဘသူမှရှောင်လို့မရဘူးနော်မင်းလည်းသေမယ်ငါလည်းသေမယ်အုပ်ကြီးလည်းသေမယ်ဟောဆုလည်းထုလည်းသေမယ်နောက်ကကောင်းလို့သေမယ်ဘသူမှရှောင်လို့မရဘူးနေမြညာပြောက်ခကြီးသေချင်းတရားဆိုဟုတ်တယ်ကွေးတော့လည်းမဆက်မီစံတော့လည်းမကွေးမီမျက်စိတမိတ်လေးရတစ်ပြက်တွဲမှာနော်ခုမြင်လိုက်တော့ကြပြောက်သေချင်းတရားရှောင်လွယ်လို့မရတကယ်ကြောက်เสียကောင်းဟုတ်တယ်တော့ကြီးဟုတ်တယ်တကယ်ကြောက်ဖို့ကောင်းတယ်နော်မီးစာကုံစီခံပြီးတည်ရတာရှိတယ်မီးစာမကုံပဲစီခံပြီးတည်ရတာလည်းရှိတယ်နော်ကံကုံလို့တည်တာရှိတယ်လို့ဟောမင်းဖေဆိုတာကံကုံလို့တည်တယ်ဟုတ်တယ်ဟုတ်တယ်နေမဆိုနေလို့ရသေးတယ်ဟောတချို့ရှိသေးတယ်ဥပစ္စည်းတကကံနဲ့တည်တာတဲ့သက်သားမရှိသေးတည်ရတာပေါ့ကွာဟုတ်တယ်ဟုတ်တယ်ဘာဟုတ်လဲမင်းကလေငါပြောမယ်ဆိုတော့ထိတ်ကပိတ်ပိတ်ပြောငါဘာသွားပြောမှာဟဲ့အိုကြီးကလေအိုကြီးပြောမယ်ဆိုကျွန်တော်ဆောက်တဲ့အစီအစဉ်ပြောတာပေါ့ပြောတော့ဟောရတာဒါနာကြီးလေကွာအစည်းအဝေးကမှမိကုံးပြောတယ်လို့ငါပြီးမင်းပြောမင်းပြောငါပြောအစည်းအဝေးလို့ညှိထားလို့မရဘူးကွာ။ဟော။ဟောကောင်းကောင်းကြည့်လိုက်ချော့။ဟဲ့။ဟောနေလားသူတော့။ရှင်နေပါပေါင်လန်ပြီးတော့ရှာကြံပြီးရမှလာမဖို့ကွာမင်းကလေ။ဒီကြောက်ကွာ။မင်းကောင်းလေ။သူများနာရင်လာပြီးတော့ခရရဖို့စိတ်မကူးနဲ့တော့။ဟော။နန်းမြေပါဘူးအကြီးက။တော့ကျွန်တော်ကဏန်းလေးတွေပေါင်းပေါ့။ကလာကတုံးနေကကုလေးတာမတုံးနေလို့။ကလာကကြည့်ဘူးအကြီး။ကျလေဘောကွာဘောစိုးရေငါတို့ကတော့ငါးကောင်းကွာဟာယူစင်လိုက်တာဗျာဟောဒါနဲ့အဲ့ဒါလားကောင်ရမှာတော့ဟောအခုတော့ကျွေးမှတာဟောအခုပြေးတာပေါ့ကွာဟုတ်ပြီလားကောင်ရမင်းကူငွေတော့အကျိုးနဲ့ဟုတ်ကဲ့ကျွန်တော်ကြောက်တော့တယ်ကောင်းပါအခုံးလုံးပါလားကောင်းပါလားကောင်းပါလားဟာဟာကရုံနေရဘာလို့အခုံးနှလုံးတော့ဝေလာလဲကွာတွေ့တယ်မလားကျုပ်တူကရုံဘယ်လောက်တိကြလဲဟာဟာတိကြတယ်သေသားတယောက်တည်းနှလုံးဝေစရာလားကွာလူတော်ကြီးတော့နှလုံးဝေသုံးသုံးရှုံနေမယ်ဆိုလဲဟာအခိုင်းလိုရမယ်ဟဲ့လိုပါဟာဘယ်လိုလုပ်လိုရမယ်ဖေးရမှာလဲကွာငါ့ရဲ့မှာဘယ်လိုဆောင်ထားရမှာလဲကြိုက်လေခဏမှဆောင်တယ်ကွာအုတ်ကြီးဆောင်ထားလဲဟာဟာဘာလို့ဆောင်မလဲကွာနမိတ်မရှိဘူးကွာအဲ့ဒါဆိုရင်မင်းတို့အာမင်းတို့ဘယ်လိုညွှန်ရလဲ။ဒါတွေနဲ့အခုဝင်လာစိုက်ကနောက်စိုက်က free site နော်။ဟာပါ။အကောင့်များ free site ရှိရတယ်လို့ကွာ။ယွာနာတယ်ကွာတမင်းကွာ။ကလုံးတက်တနာရှာလာဗျာ။မပူပါနဲ့အုတ်ကြီးရဲ့အဲ့ဒီဟိုပိုတဲ့တလုံးလေကျွန်တော်ပြန်ဝင်ပါမယ်ဗျာနော်။ဝင်ဝင်နေပါမယ်။အာဝင်လို့မပြုဝင်ဝင်ကလုံးမတော်တော်မောရတော့မင်းတော့မသိလို့ကွာဒါဆိုရင်မှစိုက်တဲ့လူကယူလာလိုက်ဟုတ်ပြီလား။ဟုတ်ပါဘူး။စိုက်တဲ့ဟာအေးအော်ရေအော်နေရာအေးခေါ်လို့သွားချကွာပြီးပြီးပူတာမင်းတို့ယူလိုက်တော့ဟာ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 ကျတဲ့မြောက်ဟိုကနာလာရှိရပိညာုံလေးတော့ဥစားဘူးဒီကိုလုံးကြီးအကြီးကို TV ဖြစ်တဲ့ကောင်ဝမလားကွာမင်းဘာဖြစ်နှလုံးလုံးချားမှာမင်းဝိုင်းနေရောဟာရောဘာမရပါလဲကွာနည်းနည်းလေးတက်ချာလို့ပြောတာတက်ချာတက်ချာတက်ချာလုံးမနေနဲ့ကွာနှလုံးလုံးနှလုံးချပေးလိုက်ကွာစင်ပြေတော်တဲ့ဟာနဲ့ကထဲ့လိုက်ကွာဟာဘယ်လိုဘယ်လိုဘယ်လိုထဲ့ဝင်လိုက်ဖြည်းဖြည်းတော့ဖြည်းဖြည်းတော့ဖြည်းဖြည်းတော့ဟောက်ဒီပုံးကိုမြို့ဝင်နှလုံးကောင်းနေ
摔都是摔了，老公，我来搂下来呀，你来搂下来，来，好，等下搂，等下搂，没有，没把你关起来，哎，谁把你关？哥，你弄哪一盘了，老姐？你弄在哪里啊？嘞，嘿，老大，我就给他在面哪里呢？哦，你老爸王爷，他妈都对劲喽的，对劲喽，好的。我们嘿，对劲了没？哪里嘛啦，对劲啊！老，有啥事要紧干的，空下比对来跑吧，嘿。罗哥姐，哦，妈咪来是哪里过来吧？我们哪的？那是罗姐来小坐一边的呀。你没人对吧？这不，可是我谁叫你的呢？妈咪，可是不要，你连把表表来我了，我。你那个表表来了，我。表妹，哦，妈咪去了。罗爷的，哦，啊，没有的，罗爷没有罗吧？得了得了，表来了，妈咪，给呗表。吃什么油呀？啊，西门的。西门哪来着嘞？他们的锅肉、锅肉、牛肉，这叫肉，那叫肉，干嘛样嘛喏？罗妹妹，阿罗西门妹妹，这苦肉些，我爱阿罗妈咪看哪样的。嘿，你看那啥叫公司经理嘞？哦，妈咪阿来，那没有啊，公司经理，那公司经理，公司经理。啊，给妈咪，西门妹妹。因为第二代是不嘞？罗妹妹，他们看哪样的呢？我来到学不熟的单独路就完了。妈咪，快来，快来，快来！哎哎哎，那里接什么？我来到学不熟的单独路就完了。后面的，他走吧，他走吧。哎，俺这接送你了，我不会。他走，哎你，不是别个，哎你，一走。我来了，学不熟的，单独路就完了。好，回家。哎，我今天全部属于都还晒的，一两杯茶嘞。哈，妈咪，爱晒吗？爱晒。哦，你妈。好晚了，晚了。哈哈，我真老没办法。那人家都没办法喂。六百呀，真老，不过都业绩路啊。好嘛，妈咪，别别他妈，爱晒他妈，都连那老大给钱的扒的。OK， 啊，都不让我别了嘛。好，给扒了别，妈咪扒了别掉。这个呢？真正的阿瓜皮啊，就这样一点。跟俺阿表来谈两个皮没？啊，皮！不要了，不要了，不要了！走吧，哎，好，不弄完了，我
တော်တော်လေးသူကငါ့ကိုဘယ်လိုမှမဘူးပဲခိုးယူတောင်းနေမှလည်းဆိုတိုင်လိုက်လို့ပရိသတ်ဖြစ်နေပါဦးမယ်မင်းရယ်အဲ့ကြော်လေဦးလေးရယ်ထောက်ဝဲဆောင်လေဦးလေးဘယ်လောက်ကြည့်ကောင်းမလဲဦးလေးကဘာဝဲဆောင်ဝင်လာလဲမင်းကဘာကြည့်နေလဲမိကြော်လာပေါ့ဘယ်လိုကောင်းသလားကောင်းပြောကြပါဘွာအကျဉ်းချမေးကြည့်ရမလားသူတို့အော်ပြီးတော့သူကလုံးလုံးလက်လက်နေတာလေဟောအဲ့လိုကိုမြင်တာကိုရိုက်ပေါ့ကဲဟောဘယ်လိုလုပ်ရလဲဟောအကျဉ်းကိုဝင်ဆောင်ပြည့်ရတယ်ဦးလေးတော့ပဲဦးလေးတို့တကယ်ချက်တယ်ဘွာချက်တယ်ဟဲ့အဲ့ဒါဆိုလို့ရှိရင်ဟိုဦးလေးတို့ကျွန်တော်တို့ပြောတာလုပ်ရတယ်။ဘယ်လိုလဲဆိုတော့နေတဲ့ဘက်ကတော့ပဲများတော့ကျွန်တော်ပဲ။အေး။ညာလို့ရှိရင်ချက်သွားမှာ။အာလို့ဟုတ်တယ်။ဆုပ်လေးဟုတ်တယ်။ကျွန်တော်တို့လို့မေးစင်းနေတာပေါက်ထည့်လိုက်ဟုတ်တယ်။အုံးမယ်ကွာ။အုံးမယ်။အော်။အဲ့ဒါဆိုအဖေကအိမ်မြန်မိုးချုံမှာပေါ့။အဖေ။တကယ်လို့လဲဆိုင်တော့တော့ပြန်လာလို့ပြက်တာနေ။ဟုတ်ကဲ့ပါဖေရဲ့စိတ်ချပါသမီးအိမ်မှာလည်းကြောက်တဲ့နေရပါတယ်အဖေသာစိတ်ချလက်ချနဲ့လှုပ်ရှားရှည်ရဲ့လှုပ်ကိုမြင်မြန်လှုပ်ပြီးတော့မှပြန်လာခဲ့အဖေပြန်ပြန်လာမှတမန်စားမှာနော်ဟုတ်ကဲ့ပါအဲ့ဒါဆိုရင်ဒါပဲနော်တောင်းခုံးချလိုက်တော့မယ်နော်ဟုတ်ဆုနဲ့ကတော့မလာလေဟုတ်မေဖေကိုဒီကောင်တို့ဟုတ်တယ်အဖေမရှိရောအဖေမြို့သွားတယ်ဟုတ်လားအတော်ပဲအတော်ဟင်ငါပြောလဲဆိုပြောကြီးကြီးရတာလားမလုပ်နဲ့တော့ဟာညက်တယ်ဘာရောက်နေလဲဟိုငါ့ကိုဟိုနေပြီကိုဒီကောင်မရှိရောအေးစေးစကားပြောနေတယ်လို့ပြောတယ်ဖြစ်နေတာရှောက်ပြီမလေးငါ့ဘာလို့ဖြစ်ချင်မှာလဲကတော့တော့ပြောပါငါ့ရောလာပါကိစ္စလားဟောဟိုကိစ္စကဟာโอ้นี่ชาขนาดดีดีเลยเฮ้ไอ้อ้ายไปไปอ่ะชาตื้ออ้ายอยู่เจอเฮ้ซูอ่ะเนี่ยต่อตาเว้ยนี่ว่าม้าเยเบยนครเนี่ยบล็อกพี่อ่ะตัวก็တော့ห่าอนิเนี่ยงานเนาะมีเสร็จชินเนี่ยไอ้กูซ้อมเนี่ยกางๆหลุดออกไปอ่ะดิแต่ว่าเนาะดีอภิโรกาลุลุกูย่าด่าบ่กูแค่ๆๆๆจู้ได้ไปย่าได้ที่ว่าเด้นี่จ่มกันได้แค่ๆเนี่ยยีเสียแล้วก้าวตรุตนาจะเลยก้าวมาโอ้ดันเนี่ยเนาะโหนอกซ้อมอไปตะไปไม่เจอเลยไอ้ไปยะบีสุยนี่ก็ผิดไปอ่ะมาเนาะง่าเนี่ยนอกซ้อมไปดีอ่ะนินทินสรุปล้วยมั้ยลูกไม่ทินน่ะเนาะกิษาไม่ใช่หรอกโอ้นี่ปอมมาทาเยง่าเนี่ยเฉยอ่ะสิ้นมันมั้ยสุยง่าไอ้เบดีโหยะอ๋องมาชะไหนมาชุบจีนะครับเฮ้ๆไอ้บ่ากระดงเยส่งจีอ่ะดีอ่ะป่ะส่งจีထိုင်ရတာဖြစ်နေတာ။အော်။ကိုင်းမှာပေါ့ကွာ။ကိုင်းမှာဖြစ်နေတော့။တော်တော်ခဏခဏ။အာအာအာမင်းလည်းမာလီချောက်ပြောနေတယ်။အဲ့ဒါပြောတာမဟုတ်ဘူး။မထောက်ဘူး။ချစ်တဲ့အချစ်တည်းကြောင့်။အရှက်ခွေးရပါများပြီကွာ။အချစ်မိုင်းမိပြီဆိုတာလေ။ဒုက္ခရဲ့အကြီးကျယ်ရောက်တော့နော်။ဟာ။ကောင်းလိုက်။ပြပူပြော။ကျွန်တော်ကြောက်ကွယ်။အာမင်းလည်းကွာ။ဖြစ်မရသူတို့ဗျာအဖြစ်မရသူတို့စိတ်ညစ်နေတာဟာမင်းကမရဘူးဆုလက်တကယ်လို့မင်းကိုအဖြစ်ပေးရင်ဒီမင်္ဂလာဆောင်ပါအော်ဘယ်လိုပြောလဲအဖြစ်ပေးလိုက်ပြီဆိုတော့လေတုံးလာတယ်မတခါလက်ထက်လိုက်မယ်ဟဲ့ဟာမင်းမင်္ဂလာဆောင်လို့ရဘူးဟုတ်ပြီဟာဘာဖြစ်လို့လဲဆိုအပြိုကြီးကငါ့ကိုအဖြစ်ပေးငါတုံးရပြီမင်္ဂလာဆောင်အဲ့တော့မဆောင်ဘူးညာဟုတ်ရယ်ဦးကအပြိုကြီးကိုလက်ထက်မှာကျွန်တော်ဆုလက်ကိုလက်ထက်မှာတယောက်စီဘာဖြစ်လို့လဲတော့ဟုတ်ဘူးလားမဟုတ်ဘူးလေတော့မြန်မာစကားပေါ်ရှိရပြီတနေ့အတွင်းမှာနှမင်္ဂလာမလုပ်ကောင်းဘူးတဲ့အဲ့တော့မင်းကငယ်ငါအကြီးငါ့ကိုဦးစားပေးအကောင့်ထဲကလက်တွေမပေါ်ပါဘူးစိတ်ကူးရင်လည်းပြောချင်ပြဟုတ်ပါပြီအဲ့ဒီကအပြိုကြီးနဲ့ငါနဲ့အစဉ်ပြေဖို့အတွက်မာစီစဉ်ပြီးတော့ပါပြီချင်းနေလည်းနေကြည့်အောင်နော်လူလေးပါပဲချင်းချင်းကောင်းပါဘူးဒီကောင်နဲ့ကြည့်နေတယ်ဟုတ်တယ်ဟောမင်းတို့ကောင်ကဘာလို့ဒီလိုလဲ
တေးကြပါလေ။တေးကြပါလေ။အပြိုကြီးကဘုံကြောင်သွားနေတာဒီနေ့တည်းလားမရှိတဲ့။ဟုတ်တယ်။ဘာလဲတရင်ကြတာဘုံကြောင်ကိုသွားတယ်တဲ့ခုနလေးတွေ။ပြန်လာတော့ကုံလေးကိုတော့ငါနဲ့ပြောတယ်လား။ဟုတ်ကဲ့ကဲ့ကဲ့ဘာလို့ဘာလို့တော့ဖြစ်မယ်။စင်တီ။အော်ထဲပြီးပြီထဲပြီးပါပြီ။အော်မိမမောင်မေးဆီမောင်။အော်ညာကြီးထဲလာပါလေ။ဘာလို့ထက်တဲ့ရမှာလား။အော်မေး။ရောနန်းကြီးရော။ဟောက်လား။မင်းမဆုံးတော့မေးတယ်ကွာထက်တဲ့ကွာထက်တဲ့ထက်တဲ့ဟောအချိုးရေးဆိုဆယ်နေမေးလေမသိဘူးလေမေးတယ်မင်းသိချင်တယ်ထက်လေးနဲ့ဟောထက်ဟာဟာတရားကိုပြောတက်လဲပါပြီးသေလဲသေကုန်မယ်ရောအများကြီးပဲအများကြီးလေပြောဟောမေးဦးမယ်ကောက်ပြန်ပို့ပြီးတော့ကွာကနေလဲဝါတဲ့ကွာစုပ်ပတ်ပြီးတော့ရှလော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 ပါチビ。好好好。好沒有。沒有。哈有你。摸爆你。叫我。叫我。叫我。摸爆了摸。起來了打的A了。起來了打的A了。現在不要變樣嘛。好吧。好吧。好吧。哦，哪里没有表？太太，我太太，我啊，终于，终于压了，哎，老师压了，白欧了，啊，白欧，妹妹压了，白欧，妹妹压了。တော့ဘယ်အဲကျွန်တော်တော့ပေးမလို့မောင်မောင်ပြောမင်းတို့တော့လိုက်ကြည့်ရကောင်းပဲကွာလိန်မလိုက်တဲ့ကောင်းလေးကွာမင်းတို့ညိုကြည့်ပါဦးမယ်ကွာဟုတ်ကဲ့မင်းဆုံးမယူလားဟုတ်ငါမျက်မှောက်ပေးရောလားမင်းကွာအော်ဒီမှာဒီမှာဟုတ်ကဲ့အဒီမှာအေးဒီမှာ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 အဲ့ဒါကိုအိုကြီးဟာဟာဟာလုံးရပါအဟောကောင်းနေလို့မရှိတော့အိုကြီးအိုကြီးဟာလုံးရပါဦးကွာအိုကြီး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 ဟာလုံးရမေးတာတော့ပြုံးပြုံးပြင်းပြင်းနေတယ်အိုကြီးဟာလုံးရပါဦးအိုကြီးเออกาแฟเนี่ยปาไว้ในจานมาเอาเออพี่แลนี่ตะเนะๆตะเนะซ่านี่แหละแฟจีบ้องชื่ออ่ะละไม่เนี่ยอ๋อไม่เมยบ่าวตะมี้เอ๋ยตะเนะซ่าเนี่ยมาดินี่ผิดๆแต่เจ้าหยานี่โอ้เฉยแต่ตะบี้นี่อกบ่าเลยกว่าปาตะเนะนี่ปาเลยแหละหลุดตั้งหมู่ตะเนะเนาะอมยาซุบไปเอ๋ยสวยหลุดตาจินตัดไล่ตาปาจินตัดไล่ဝိဒ္ဓယာနဲ့လည်းလူတွေတက်နေကြတယ်ဘွယ်လူတွေလူတွေလောဘဒေါသမောဟတွေပြတ်မပြန်ဘူးစိုးရွားသွားတယ်ကြီးထွားလာပြီဘွယ်ဟုတ်တယ်ဘယ်အခုကလူတွေတော်တော်ကြောက်ဖို့ကောင်းပါလေအဲခုကလူတွေဆိုလို့သမီးကိုမေးရအောင်ပဲသမီးနဲ့ဟိုကောင်းကလုံးနဲ့ချိန်တယ်ဘယ်လိုရှိဘာမှဖြစ်ပါဦးဘေးဘာမှပြုစားသေးကြတယ်နော်နေနေကလုံးတည်းရွာထဲမှာဟိုလူတွေလူတွေကြားနေရတယ်သိကြပါရဲ့ဘီရဲ့ကလုံးနဲ့တမန်ငယ်လေးကနေပေါင်းလာတဲ့ငယ်ချင်းတွေလေဟိုအဲ့တော့လမ်းလမ်းမှာတို့လို့နှုတ်ဆက်တာဟိုရွာထဲကလူတွေကလေတစိုက်ကိုတအိတ်လို့ပြောနေကြတာအေးအဲ့လိုပြောပြီဆိုတဲ့နင်တို့အနေထိုင်မဟုတ်လို့ပေါ့မဟုတ်ရင်ဘယ်ပြောခံမလဲတမီးငါ့ကိုမှန်းတိုင်းပြောစမ်းငယ်ငယ်လေးနဲ့မလင်းဘူးခက်ပြီးပြောစမ်းချင်းပြောရှိဟိုတို့ကတော့အမျိုးကြီးဆိုတာအေးအဲ့ဒါပဲငါထင်သားပဲအဲ့အဲ့တော့သမီးကဘာပြန်ပြောထားလဲသမီးကတော့စဉ်းစားအောင်လို့ပြောထားတာပဲ
ဒါပဲစဉ်းစားမယ်စဉ်းစားမယ်လောက်ကရမ်းရှိဝင်ဝင်ရမ်းရှိယူရချက်ကမရှိတနေကုန်တနေကဟိုသွားဒီသွားနဲ့အချိန်ဖြုံးနေတယ်ကောင်အဲ့လိုကောင်မျိုးကိုချက်ချက်စဉ်းစားမယ်အဲ့လိုကောင်မျိုးရွေးလို့ရတော့လေဟမ်နေဘယ်လိုဖြစ်သွားမလဲဟမ်ချက်ချက်စဉ်းစားချက်ချက်စဉ်းစားဟိုစိတ်ချပါဖေရဲ့ဟိုအဖေသဘောမတူဘူးဆိုရင်လေဟိုတမိဘာမှမလုပ်ပါဘူးအေးအဲ့လိုပါဟာအဖေမေးရအောင်မေးဟိုဒီနေ့ရွာမှာလေငချင်းချင်းဆိုဖေရဲ့ဝယ်လို့ဖြစ်လာရင်ဟာလုပ်ဖြစ်တာဗောတမိရဲ့အေးအဲ့ဖေရဲ့ဟိုကြံလေဟိုကောင်ငိုးပေးဆောင်တော့အဲ့ကတော့ငိုးပေးဆောင်အဖေရဲ့စကားကိုဘလို့ပဲလက်ပတ်ပြီးတော့နောက်ဆုံးတော့လေတီမူတာပဲစိုက်လာစိုက်ရမှာဗောတမိရဲ့ဘေးမှာငိုးတာဒီတမိလေးတောက်ရှိတာတမိလေးမဟုတ်ကောက်ကောက်တော့တမိရေချိုးကရေတမိရဲ့တော်ပြီ။အမေလောက်ဆက်ဆက်သွားလို့တော့။ဟေး။တောက်ပြီတောက်။တောက်မယ်တောက်မယ်။လောက်ဆက်ဆက်သွားလို့ရတယ်။ဟိုအောင်တော့ကိုယ်ကြီးနေမှာ။မဖိတ်ရတယ်။ကတော့ကတော့ကြံစီအောင်ရှိရင်ငါတကယ်ကြံရတယ်ပေါ့။ဟုတ်ပြီ။မနက်ကူ။ဟုတ်။ဟာ။ဟာ။ဟာ။အမေရှိတယ်နော်။ဟာ။ငါတိရပြရငါပြန်ဟမ်နောက်ဆုံးပြန်ဆောက်ရပြီလေလို့ဒီကူဘုလဆက်တော့မယ်နောက်ဆုံးပြန်ရပါမင်းနာငါလို့အေးပြီလေလို့မဟုတ်ဘူးနောက်ဆုံးပြန်ပြငါလို့ပြောတာအဲ့ပြီဒီတည့်နေတယ်ကမရောက်ဘူးကွာဒီခုပဲရှင်တော့အရောက်ခွန်နိုင်ပြီဆိုရင်ဟုတ်ပါဘူးပေးမယ်ဟဲ့ပေးမယ်အခုပြန်တော့ပြန်တယ်နော်တေချာလေးပေးမယ်ဟဲ့ဒီကောင်ကဘာလို့တောင်းလို့သမီးကဘာလို့ပေးလဲဟင်ဖေးအေးဟိုတော်တော်ကြီးလေးကိုတူးတူးစရာနေပြီးတော့အတွေ့နေရချိန်ထားတာအဲ့သူလာပြန်တောင်းလာဟာမင်းကကွာကျွေးနေရများအိတ်တီလာတောင်းလာဆုံးသွားမှာစို့ဘာဆုံးမှာဟုတ်ကြီးလေးဟာငါဘာကိစ္စတောင်းမှာလဲကွာအခုရှောက်ပြောမယ်မေးပါလိစားနဲ့ငါယူလာလို့ဆိုငါသိပြီလားဟာအခုလိုသိတော့လေအဆင်ပြေတာပေါ့ဘာအဆင်ပြေတာလဲမေးအခုချက်ချင်းငါအိမ်ရှင်းထောက်တော့ကွာထိတ်တော့အဆင်မပြေဘူးဟဲ့သွားတော့ကွာသွားသွားဟင်းတမီးနင်းငါမှားထားတယ်လေဒီကောင်နဲ့မပတ်သက်ပါနဲ့လို့အခုအိမ်ရှင်းရောက်လာပြီနောက်ဆိုရင်အိမ်တန်းဝင်တော့မယ်ကြာရင်အိမ်ဘော်ဒီတက်မယ်ကွာဟင်မဖေးရတယ်ကိုတရားရစားချင်းချင်းနေပဲအပြီးတော့ငယ်ငယ်ချင်းတွေဆိုတော့အိမ်လာလေမှာပေါ့အိမ်လာလေရဲ့ဒီမောင်းဆိုးလို့မကောင်းဘူးရဲရကြတာပေါ့ဒီလေမလေးကိုမှယဉ်ကျေးနေလိုက်တာသွားဘယ်တော့မှမပတ်တဲ့ငါမှထားတယ်သွားဟွကျွေးလို့ကောင်းမျိုးမရဟွဟဲ့ဘရဒီကောင်ဆုလက်ဖွဲ့တဲ့ဘေးကြီးရဘလို့ကြီးရပေါ့ဟုတ်တယ်ဟိုဘာမှလည်းမသိဘူးနေဘေးကြီးကလည်းလွယ်ဘူးတော့အိမ်မမလို့ပြ။ပြ။ဘာလို့ဖြစ်နေလဲ။မင်းအဲ့ဒါဝိစက်နှလုံးကိုမပါတာလို့ထင်တယ်။ငါငါငါဖြစ်နေတယ်။ဟဲ့။မင်းကလည်းပေါ့ဗိုင်းရှုပ်မှာလေ။ပြီးတော့စာရေးပြရအောင်လား။သူ့ပါဇက်ကိုယ်တိုင်အောင်ပါဇက်ကပြောတာ။ငါလို့ပြောတာလေ။မင်းကလည်းကြည့်တော့ဘွာ။ဟိုဘယ်လိုဘွာပြောဘရုံးရဲ့ဟိုအပြစ်တနာကြီးများနေလေမဟုတ်စိတ်ချော်လိုက်ပါကွာမလုပ်ပါနဲ့တော့မင်းကလည်းနော်။စိတ်ပဲလျော်ဝထားပြီးပါတော့။ဟာဟဲ့။ဒီပါအဲ့အဲ့လိုကငါဆုလည်းဝေးအောင်ဟောငါဆုလည်းဝေးလို့မဖြစ်ဘူးနော်အဲ့တို့များကွာမင်းတို့ကြံခန့်နေတယ်ငါမှဖြည့်ရှိပြီးသားပါကွာဟာဘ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 ာလို့သွားဖြည့်လဲဒါဆိုမင်းရွာထဲကတိန်တစ်စက်လိုက်တက်ပြီဟာဘလို့ပြင်းလဲဘလို့ဖြစ်နေပါလဲတိန်တစ်စက်တက်ပြီလို့မော်ပြီးသေသွားဟိုအဲ့ဒါဆိုလည်းငါမသိတော့ဘူးကွာဟောမသိတာပြောနေတယ်ကြွတော့ရှိရှိလာပါတော့ကွာဟုတ်တယ်ဒီခုတစ်ခါတော့လည်းပြူကြီးကငါတို့ကိုချေးပေးတယ်ကွာညို့ဆိုမင်းအချုပ်ဖက်တန်းရောက်တယ်ဒီစကားလည်းမင်းရဲစကားနေပါရောက်နေမတော်ဘူးကွာရောက်မရှော့လာကြနေမနော်ငါတို့ကြောက်တယ်ရောက်နေကဲကတော့ဆင်းလဲစဉ်းစားမနေနဲ့ဗဟေတိတွေလည်းလုံမနေနဲ့အဲ့တော့ဒဲ့ပဲလုံလိုက်ပုတ်ကြီးရှိမှမင်းတို့ငါကိုယ်တိုင်သွားတောင်းပေးမယ်ဟာဘာလဲတောင်းလိမ့်ဟဲ့ကောင်ဟဲ့ကောင်ဟမ်မင်းတို့တောင်းပေးမှာမဟုတ်ဘူးကငါတို့ကရုံးတို့တောင်းပေးမယ်ပြောတာအဲ့ဟုတ်တယ်လေဟုတ်တယ်ကရုံးကြပဲဝမ်းသာလားဟုတ်တယ်ဒီကောင်နဲ့ဆုနဲ့အစီအပြေသားလို့ရှိရင်ကျွန်တော်လည်းအခုလိုဒုက္ခတွေမခံရတော့ဘူးညနေကတောင်းပေးလိုက်တောင်းပေးလိုက်ဝမ်းသာတယ်အခုတောင်းမယ်အာမင်းအခုတော့မသွားတော့ဘူးလေကွာမနေ့ကညမှာတောင်းပေးမယ်ဘုရားငါလည်းပြန်မနေဘူးတောင်းလို့ပဲလဲအောင်မင်းတို့ကဟုတ်ဒီကတောင်းလို့လို့ရှိရင်ရှိ
เออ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 
ကိစ္စကိုပြန်လှူဘလို့ဖြစ်သွားမှာလဲမပြောတတ်တော့ပါကွာဟိုကျွန်တော်လည်းဘယ်လိုဖြစ်သွားမှာလဲမသိဘူးအဲ့ဘယ်လိုမြင်ရှက်เสียအောင်ကောင်းတယ်ကွာဟိုလမ်းကြီးဆိုင်ပြောပါဟောဟိုအကောင်ရဲ့ကျွန်တော်လည်းမင်္ဂလာကိစ္စအဲ့ဒါယူမင်္ဂလာကိစ္စဟောမောင်ကြီးဟာရောက်ကြဆစ်စစ်ကြီးပါကွာကျွန်တော်လည်းရောက်ကြပါဗျာကျွန်တော်လည်းရောက်ကြပါ ยาอันนี้อเมริกัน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 อเมริ
ဆိုင်ကတဆင်းတာဟာပြီးွားရဲ့ဦးလေးကောင်လည်းကားနဲ့တိုက်ပေးဦးမှာဗျာငါဘောင်းကားနဲ့တိုက်မှာလေကွာအဲဘူးဘူးဘောင်းနဲ့တော့တိုက်နေတာလေပေးဦးမှာဗျာတိုက်နေကားနဲ့ဟုတ်ကဲ့မလို့ကြည့်ဘူးကွာငါပေးစားနေမင်းလို့အိုနာကျိုးကရွတ်တော်ရင်ငါဘောင်းဟာမမမမမမဦးလေကောင်ဟာမောင်ကြီးဘာဦးလေးကောင်သမီးကိုကျွန်တော်တို့ကလာတောင်းတာမဟုတ်ဘူးဒါပေမဲ့သူကဦးလေးကောင်သမီးကိုကျွန်တော်တို့ကလုံးကလုံးကလုံးပဲလာတောင်းတာအော်ကတုံးအတွေ့လာတော့တာတော်တော်ပို့ခေါ်သွားပြီပို့ပြီးတော့မတူဟမ်ဆွေမရှိမျိုးရှိမိဘမရှိအုတ်ရှားမြက်ပအဲ့ဒါကလည်းရတာနော်ကလေးကဝအာဒီကဘူးမမြရင်တကောင်ကျွတ်အဲ့ဒါဗီဒီယိုတော့မလုပ်ဘူးအဲ့လိုကောင်နဲ့လောက်တော့မတူတော့မပိတ်လာနဲ့ဟာဟာဦးကောင်ရစားလိုက်ကြဗျာကျုပ်တူလေးကမိမရှိဘာမရှိတော့မှန်ပါလေဗျာဆွေမရှိမျိုးမရှိတော့မဟုတ်ပါဘူးကျုပ်ရှိပါသေးတယ်ဗျာဦးကောင်နဲ့ဟုတ်ငါတော့အဲ့လိုပြောပြရပါဘယ်လိုမှမပြောတော့ဘူးတော့လူပါမေးလာနဲ့ဒီမှာဦးလေးကောင်ပါလေခမည်းမမင်းနဲ့ကျုပ်တူကတော့တဘောတူမလားမတူဘူးလားအတန်တိခမည်းမမင်းကြောင့်ကျုပ်တူကတော့ညံခံနာနေရပြီခံနာနေရပြီအာငိုင်းလာပြီးစော်ကားမော်ကားနဲ့ကွာငကောက်မင်းဘာကောင်းချင်းနေလဲအော်ပေါင်းနဲ့ပေါင်းမလို့တာမျိုးတို့ကငမျိုးတို့ဆဲကားပြန်ခိုင်ရတယ်ပြစ်လိုက်စမ်းပါပြစ်လိုက်စမ်းပါပေါင်းဖို့ဘူးကွာတနက်တနက်ပါလေတည်ရသေးတယ်နော်ဆန်းဆန်းကလေးလုံလိုက်ပါဦးကောင်းပါအေးကြွလီကောင်းခေပါအာဘယ်လာဘယ်လာအိမ်မဆိုးနေပါနဲ့အိမ်မဆိုးနေအိမ်မဆိုးနေဆိုးနေလားအာဆက်ကြပါအာဆက်ကြပါဘာလုပ်လဲအိမ်မလုံးပါနဲ့တာမြန်လေးနဲ့တာမြန်လေးရှိနေပါဘာကောင်းလဲကွာအာဆက်ခေကတော့ခေကတော့အိမ်မတော်ပါလေကတော့ဟောင်းကဆူလေတော့တောင်းမေးလာမတောင်းပါလေဦးလေးမိမဟောအိမ်မှာတက်ပါလို့ပြောနေတာအတော်ကွာသူ့ဖေအုတ်ကြီးကငါ့ကိုမရင်းကျင်လို့လိုက်တာတော်တော်ခံရရတယ်ဟဲ့ကောင်ရောက်ကြရမရင်းကျင်ရလားအုတ်ကြီးကတော်တော်နဲ့ပြစ်လိုက်တော့ကွာတော်ကတော့မင်းတို့ကမိမမတောင်းမေးတော့တောင်းမေးတော့တောင်းလို့တော့အစရကျွန်တော်အားမကိုးပါဘူးနော်ဟိုမိမဆိုအတင်းတောင်းမယ်ဆိုတော့ကျွန်တော်ကပေါ်လို့တဲ့ဂုံးစင်ကြီးနော်ရတယ်ကျွန်တော်ကတော့ကြောက်ကြိုးစားမယ်နော်ဒီမှာကျွန်တော်တငယ်ရဲ့နှက်ကောင်ကြံသေးတယ်ဟာလုံးပြောင်အာအာဆက်လေဆက်လေယောဆက်လေယောသွားပြီလားဦးလေးမင်းလည်းအိမ်မဆိုးနေမှနေတာလေအိမ်မဆိုးနေမှပြီလေအော်ဒုက္ခပါဦးလေးကဲပေါ်ပါပြီကွာအာဘယ်ပါစင်းလား
ငါတို့ပေးရမယ်ဆိုတဲ့စဉ်းစားတယ်။အေးစဉ်းစားစဉ်းစားမစဉ်းစားလို့မရတော့ဘူးနော်။မနက်ကပဲဇော်မင်းတို့ငါရှိလာသွားပြီ။တို့ပေးရမယ်ပတ်စံဘယ်တော့ပေးမှလဲတဲ့။တပတ်ကလည်းအချိန်ပြီးတော့မယ်။ဟာအော်လေချိန်ဝမောင်းဝလိုက်တာကွာလူကခေါင်းတွေပါနှထင်ကြောတွေပါထောင်တယ်အဲ့တော့ငါအုံတော့သုံးပြီးဆဲစားနေတာအေးအဲ့ဒီအကျွေးတွေကိုဘလို့ဖြည့်ရှင်းရပေါ့ဗျာမင်းအိမ်ကိုကွာပေါင်တဲ့လဲပေါင်ရောင်းတဲ့လဲရောင်းကွာဒါမှမဟုတ်လို့ရှိရင်လည်းအချင်းတော့ငါတို့ကပြီးဟဲ့မင်းစကားကိုလို့လည်းမပြောနဲ့ဖတ်ပြလို့ရမလားကွာအေးပါကွာအာနောက်ဆုံးဒိုးနှစ်ယောက်ရထွက်ပေါက်ကိုပြောပြတာပါကွာနောက်ဆုံးဒီစဉ်းစားလိုက်တာအတိပါခင်ဗျာဒါကူဝေရက်တခုပါပါမင်းသူပြရမှာလေကွာအုတ်ကြီးဦးကောင်းအာမင်းကလည်းအုတ်ကြီးကမင်းတို့ငါတို့ပတ်စံချီးမလားကွာမင်းကမဟုတ်တိုင်းရှောက်ပြောအာမင်းကလည်းကွာလူပါလေဆိုမှတော့ငါတို့နှစ်ယောက်အဲ့နေမဖြစ်အောင်ငါစဉ်းစားထားတာပေါ့ခင်ဗျာမင်းကငါနောက်ကပေါ်နေတယ်ဟုတ်ပြီကိုယ်တော့ဒီတူကွာတော့ကွာအော်လာတခါတော့တက်တော့လာဘာဟုတ်ကဲ့မမဘာသူကဘာတော့ရှိတော့မမဘာဘာဘာကိုဘာကိုဘူးမဘာမှမရှိပါဘူးဘော်ရီပြားမနေနဲ့နော်ခင်ဗျားရှိမှဘာရှိရတော့ကြောတော့ပုံသိတယ်ဥကိုဥတော့ဘာရှိလို့ရှိမှမသိပါဘူးခေါ်ရဲ့ဟုတ်လားဟုတ်တယ်ဟာရဘာဖြစ်မဲ့တာလဲကွာမဘူးမလုပ်နဲ့ခင်ဗျားမလိုက်နဲ့တော့ဒီမှာချင်းလို့ကြီးလို့မရခဲ့တဲ့ညဒီတစ်ချက်တည်းနဲ့ကျေးဇူးအများကြီးတင်ပါတယ်ဒီလေးလေးစားသွားပါရပါရဲ့ဗျာကဲတို့ပြေးရဲစကားနဲ့ပါဟုတ်ကဲ့ပေါ့ပြီပါပြေးစီပါနင်းနေကြောင်ဟုတ်ကဲ့ကျွန်တော်ကြောက်ပါကြောက်မယ်ဟိုဆိုရင်ဘာအနေမှမရှိတော့နော်အားလေးဟိုအချင်းကြီးတို့လေးကိုကျန်တဲ့ကိုတက်ပေါ်အိုက်စားဖတ်ရှာလိုက်နော်ကတော့မင်းရှာတဲ့တွေ့ပါမ
။ဟာပြောပြီလေ။ငါ့ရဲ့ချစ်စစ်မေတ္တာစိတ်မေတ္တာနဲ့ရှာတွေ့ရောတွေ့တယ်။ငါ့ရဲ့လေ။ဟာ။တဘောခထားလို့မဟုတ်လား။ငါ့ရဲ့နောက်ဆုံးပြည်ကြီးကငါလို့ပြောတာ။ညပေးမှာငါကြောက်လို့ရှိနေတယ်ဆိုရင်ရှာကြရမလို့လား။ဟာ။ဟာပြီပါ။ဟာ။ဒီကြောက်ရှိနေ။ကစားငါနဲ့ရှာပြီပေါ့ဘာသာတာကစားတော့ဖြစ်ပြီဘယ်မလဲကတော့နေ့ကမချစ်ဘူးဒါမျိုးကလေဂုံးစိတ်ကတော့နှက်ပြီးတာ